အားလုံးပဲမင်္ဂလာပါဒီအခုကျွန်တော် Module 4.4 မှာသင်ပြမယ့်အကြောင်းအရာကတော့ဒီ COVID-19 ကာလမှာပေါ့เนาะနေမကောင်းဖျားနာတာတို့ဖြစ်တယ်ဆိုရင်เนาะတကယ်လို့အရေးပေါ်စိတ်ဝင်စားကနေချင်းချင်းသွားလို့မရဘူးဆိုရင်အင်တွင်းကုထုံးနေပေါ့တနည်းအားဖြင့် Home Remedies နဲ့ကျွန်တော်တို့ကဘယ်လိုတက်တောင်းအောင်ကျွန်တော်တို့ကအတိုင်းအတာတစ်ခုလေးကျွန်တော်တို့လုပ်နေပေါ့เนาะဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးတော့မှာဖြစ်ပါတယ်အဲ့ဒီမှာအဓိကတော့နှစ်ပိုင်းပါမှာပေါ့เนาะပထမပိုင်းအားကြတော့ဟိုဖျားနာတာကိုအဓိကထားမယ်နော်ဖျားနာတာနဲ့ပတ်သက်ပြီးတော့မှအင်တွင်းကုထုံးနေပါရှိတယ်နော်ဒါလေးပြောမယ်ဒုတိယအပိုင်းကကြတော့ဟိုတခြားလက္ခဏာလေးတွေပေါ့နော်ဖျားနာတာနဲ့တွဲနေတာတွဲနေလဲတွဲနေမယ်တခြားလက္ခဏာလေးဖြစ်တယ်လေချောင်းနာတာတို့နော်ချောင်းဆိုးတာတို့နှာစီးတာတို့ကိုယ်လက်ကိုက်တာအဲဒါမျိုးတွေအခြေအနေမှာဆိုရင်ကျွန်တော်တို့အင်တွင်းကုထုံးနေဘယ်လိုမျိုးလုပ်မလဲပေါ့နော်အဲ့ဒါအပိုင်းနှစ်ပိုင်းကျွန်တော်ကခွဲသွားမယ်ပထမပိုင်းအနေနဲ့ဖျားနာတဲ့အချိန်ပေါ့နော်ခန္ဓာဖျားနာတယ်ဆိုတော့တနည်းအားဖြင့်ကျွန်တော်ပြောမယ်ဆိုရင်ခန္ဓာကိုယ်အပူချိန်နော်68 degree Fahrenheit ထက်မြင့်တာเนาะဒါမှမဟုတ်38 degree centigrade ထက်မြင့်တဲ့အခြေအနေပေါ့เนาะ38ပေါ့เนาะထက်မြင့်တဲ့ဟာမျိုးတွေပေါ့ဒါမျိုးဆိုရင်ကျွန်တော်တို့ကတတိကျပြောမှာ 36.8 လို့ပြောတော့36.8 degree เนาะ30တနည်းအနည်းဆက်ဆုံးပြောမှာ38 degree centigrade ထက်မြင့်တယ်เนาะ Fahrenheit နဲ့ပြောမှာဆိုရင်တော့68 degree Fahrenheit ထက်မြင့်တဲ့အခြေအနေပေါ့ဆိုရင်တော့ကျွန်တော်တို့ကဖျားနာတာပေါ့เนาะတနည်းအားဖြင့်ပြောရဲဆိုရင်ကိုပူတာအဲကိုပူတဲ့အချိန်မှာကျွန်တော်တို့ကအင်းရင်းစေးပါးတွေနဲ့ဘယ်လိုမျိုးပြုစုနေပေါ့နော်ဒါကိုကျွန်တော်ကပြောမယ်ပထမဆုံးနဲ့ဒီဖြားနာတဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ကဆောင်းရံရှောင်းရံလေးတွေအရင်သိဖို့လိုတယ်နော်အခုလိုမျိုး COVID-19 ကာလမှာဆိုရင်လူနာတွေလူတစ်ယောက်နဲ့တစ်ယောက်ယောဂကူးစက်နိုင်ခြေကိုအများဟိုအစွမ်းကိုကျွန်တော်တို့ကတားဆီးနေရတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒီဖြားနာနေတဲ့လူနော်ဒါမှမဟုတ်ဆိုရင်အေးမိလက္ခဏာမျိုးတွေအေးမိလက္ခဏာဆိုတော့ကျွန်တော်က common cold လက္ခဏာဖြစ်တဲ့နာစီချောင်းစုပေါ့နော်ကိုလက်ကိုက်နော်ဒါမျိုးတွေလည်းဖြစ်တဲ့လက္ခဏာတွေရှိတယ်ဆိုရင်တော့ဒီလူနာကနှာခေါင်းဆီးကိုအများနဲ့တတ်ဆင်ထားဖို့လိုမယ်။နော်ဖြစ်နိုင်ရင်တော့အပြင်ကိုမထွက်ဘူးပေါ့။ဒါပေမဲ့ဆင်းရုံဆီးကန်တွေတွားဖို့လိုလဲဆိုရင်တော့ဆင်းရုံဆီးကန်တွားမယ်။နော်။တောင်မှအချိန်ဆိုရင်တော့အိမ်ထဲမှာပဲနေတဲ့နဲ့။နော်အိမ်ထဲမှာနေတယ်ဆိုရင်တော့တိသန့်အခန်းလေးရှိတယ်ဆိုရင်တော့ဒီလူနာကိုတိသန့်အခန်းထဲမှာခွဲပြီးတော့မှထားတာအကောင်ဆုံးပဲ။နော်အခန်းကိုလည်းတနည်းအားဖြင့်လေကောင်းအခန်းကိုလည်းလေကောင်းနေတဲ့အရာရှိအောင်ထားဖို့လိုမယ်။လေကောင်းနေတဲ့နော်ဝင်လာထက်တာမျိုးပေါ့နော်ပုံမှန်ရှိတဲ့အချိန်ကြတော့မှတနည်းအားဖြင့် ventilation ကောင်းတော့မှယောဂပူတွေကအောင်းမနေနိုင်ပါနော်နောက်ပြီးတော့တန့်စင်ကန်းကတော့ကိုကဟိုလူနာနဲ့တွဲသုံးနေဆိုရင်တန့်စင်ကန်းကိုမကြခဏတန့်ရှင်းနော်တန့်ရှင်းလုပ်ပေးဖို့လိုတော့ပေါ့နော်ဒါပေမဲ့ကိုကတန့်တချို့အိမ်တွေဆိုရင်တော့တန့်စင်ကန်းပေါ့နော်နှစ်ခန်းရှိတယ်ဆိုရင်တော့သူ့ကိုနော်လူနာကိုတန့်စင်ကန်းတစ်ခုတီးတန့်လေးထားပြီးတော့မှသုံးခိုင်းတာတော့ဟိုအကောင်းဆုံးပဲပေါ့နော်နောက်ပြီးတော့ကိုအင်သားတွေနဲ့ကထိတွေ့ဆက်ဆံမှုစကားပြောမှုတွေရှိတယ်ဆိုရင်တော့အ ਨੇ ဆုံး6ပြအကွာမှာတော့ဟိုနေပြီးတော့မှဟိုဆက်တယ်ဖို့တော့လိုတာပေါ့နော်ဖြစ်နိုင်တယ်ဆိုတော့ social distancing လို့ခေါ်တဲ့အ ਨੇ ဆုံး6ပြအကွာမှာတယောက်နဲ့တယောက်ရှိနေတင်တယ်အထူးသဖြင့်လူနာနဲ့6ပြအကွာမှာရှိနေတင်တယ်နော်နောက်လူနာကလည်းပေါ့တကူရီတန်ရှင်းရေးကိုခဏခဏလေးဂရုစိုက်ပြီးပူလို့တယ်နော်အထူးသဖြင့်လက်ကူပေါ့နော်ခဏခဏပုံမှန်လေးဆေးပေးဖို့လိုမယ်စက္ကန့်40ကျောင်းပါเนาะစက်ပြာနဲ့ရေတုံးမဟုတ်အယ်ကိုဟောအနည်းဆုံး60ရာခိုင်နှုန်းပါဝင်တဲ့လက်တန်ဆေးရည်နဲ့မကြာခဏစနစ်တကျမှတ်ကန်စွာဆေးကျော်ပေးဖို့လိုမယ်เนาะတကယ်လို့ဖျားနာတဲ့လူတွေကကြတော့ချောင်းဆိုးတာနေလဲတွဲနိုင်တာပဲเนาะအထူးဖြင့်ဒီအသက်ရှင်နေကြောင်းနဲ့ဆက်ဆက်တဲ့ယောဂလက္ခဏာမျိုးတွေရှိတယ်ဆိုရင်ပေါ့เนาะเนาะအခုလိုမျိုးဆိုရင်တော့ဒီမိုးရသေးတွေပါရောက်တော့မယ်ဆိုရင်လည်းဒီနာဆေးချောင်းဆိုးဖျားနာလေးတွေ common cold လက္ခဏာလေးတွေတော့ဖြစ်လာတာများလာမှာပဲလေเนาะဆိုတော့ချောင်းဆုံးနှာချီတဲ့အခါမှာဆိုရင်တော့ဟိုမတ်တက်ထားမှာပေါ့ပုံမှန်ဆိုရင်တကယ်လို့မတ်ကအခမတင်လို့ဖြုတ်ထားတဲ့အချိန်မှာနှာချီချောင်းဆိုးဖြစ်တယ်ဆိုရင်တော့သူကเนาะလူနာကတစ်ရှူတစ်ခါလုံးတစ်ရှူကိုအသုံးပြုပြီးတော့မှနှာခေါင်းနဲ့ပတ်သက်ကိုကာပြီးတော့မှနှာချီချောင်းဆိုးတော့အမယ်တကယ်လို့တစ်ရှူမှမရှိဘူးဆိုရင်တော့တထောင်ခွေးနဲ့နှာခေါင်းနဲ့ပတ်သက်ကိုဒီလိုမျိုးပေါ့เนาะပိတ်ထားပြီးတော့မှနှာချီချောင်းဆိုးတော့ပြပို့လို့မယ်เนาะတစ်ရှူနဲ့သုံးပြီးသွားပြီဆိုရင်လည်းကျွန်တော်တို့အရင်မော်ဂျူးစင်မှာတင်ထားပေးသလိုပဲပေါ့เนาะနော်အဖုံးပါတဲ့အမိုက်တောင်းလေးကိုကျွန်တော်ကပြစ်ပြီးတော့မှလက်ကိုစနစ်တကျပြန်လဲဆေးကျော်ပေးဖို့လိုမယ်။နောက်ပြီးတော့ဖျားနာနေတဲ့လူတွေပေါ့နေမကောင်းဖျားနာဖြစ်တဲ့လူတွေမှာလူတွေမှာအရေးကြီးတာကတော့ကိုယ်ခံအားပေါ့အားရှိဖို့လိုမယ်။နော်အားရှိအောင်ဘယ်လိုလုပ်မလဲဆိုတော့အာဟာရပြည့်ဝဆောင်အစာတောက်ကိုဟိုပုံမှန်စူးစမ်းပြီးတော့စားရမယ်။နော်ကောင်းကောင်းစားရမယ်ကောင်းကောင်းအိပ်ရမှာပေါ့နော်တချို့လူနာတွေကကြတော့နေမကောင်းဖြစ်တယ်ဆိုရင်တော့နော်ကျွန်တော်နားလည်ပေးနိုင်တာကကြတော့အစာတောက်ကတော့မစားချင်တော့ဖျားတဲ့လူနာသည်အစာတောက်ပါပြက်တယ်။ဒါပေမဲ့လည်းအစာတောက်ပြက်တယ်ဆိုပေမဲ့လည်းကိုကစူးစမ်းပြီးတော့မှအစာတောက်ကိုပုံမှန်ပေါ့နော်။ပြပြပေါ့ပေါ့ကိုစားပေးတယ်ဆိုရင်အဲ့ဒီလူနာကအိရာထဲမှာမလဲတော့ဘူးနော်။ထိုင်တိုင်းထနိုင်သွားနိုင်တယ်။နော်ဒါမျိုးဆိုရင်ခနာကုတ်ကအပူကောင်းလာတယ်။စွန့်အင်တွေလည်းကောင်းလာတယ်။အားလည်းရှိလာတယ်ပေါ့နော်။
နောက်ပြီးတော့မှအရေးတက်တောက်ဖို့လို့ပြောမယ်အရေးတက်ကဘာဖြစ်လို့အရေးကြီးလဲဆိုတော့ဖြားတဲ့အချိန်မှာနော်ခန္ဓာကိုယ်ရဲ့အပူချိန်ကိုထိန်းကြီးပြီးတော့ချွေးတွေအများကြီးထွက်လာမယ်ချွေးတွေထွက်လာခြင်းအပြင်နောက်ဆက်တွဲနေနေရဘာဖြစ်လို့ရေတက်ခန်းချောက်လာလေးဖြစ်လာတတ်တယ်ဆိုတော့အဲ့လားဒီကိုကောက်ပေးဖို့ကရေကိုများများလေးတောက်ပေးဖို့လို့မယ်ချားနာနေတဲ့လူပါနော်ရေကိုများများလေးတောက်ပေးဖို့လို့မယ်နောက်ပြီးတော့ရေတောက်ခြင်းနောက်ကျေးဇူးကနောက်အကျိုးကျေးဇူးကကြတော့ရေကိုများများလေးတောက်ခြင်းအပြင်ခန္ဓာကိုယ်ထဲမှာရေတက်တွေများတယ်ဆိုရင်အဲ့ဒီရေတက်ကနေတဆင့်ပေါ့နော်ခန္ဓာကိုယ်အပူချိန်ကိုအပြင်ကိုပေါ့နော်ချွေးအဖြစ်ထုတ်ပေးနိုင်တယ်တနည်းအားဖြင့်ကျွန်တော်တို့ကရေငွေ့ပြန့်ခြင်းလို့ခေါ်တယ် evaporation ပေါ့နော်အပူတက်ကိုဆုံးချုံအောင်သူကလုတ်ပေးနိုင်ခြင်းလုတ်ပေးနိုင်တယ်ဒါကြောင့်မို့လို့ဖြားတဲ့အချိန်မှာရေများများတောက်ခြင်းအပြင်အပူချိန်လည်းပေါ့နော်ကိုကမြန်မြန်လေးကျသွားနိုင်တယ်ပါနော်နောက်ပြီးတော့ဒီရေတောက်ခြင်းကလည်းခန္ဓာကိုယ်ခုခံအားအတွက်ကလည်းအတိုင်းနာတူကြီးကောင်းတယ်ဒါလည်းသူ့တည်နာနေမှာလည်းရှိတယ်ဒါကြောင့်မို့အရွယ်ရောက်ပြီးတဲ့လူတွေကကြတော့တနေ့ကိုအနည်းဆုံးရေဖန်ခွက်၈ခွက်အထိတောက်ပေးတယ်နော်ပမာဏအားဖြင့်တိတိကျကျပြောမယ်ဆိုတော့အချမ်းမြင်တိတိကျကျပြောမယ်ဆိုရင်တော့ရေက2လီတာနဲ့3လီတာကြာပေါ့နော်တရက်တောက်တင်တယ်တရက်မှာရေ2လီတာနဲ့ပြီးတော့3လီတာကြာကိုတောက်တင်တယ်အနည်းအထိုင်နော်နောက်ပတ်တိုက်မှာကျွန်တော်ဆွေးနွေးပြီးသွားပြီနော်အားရှိအောင်စားမယ်အေးရောအောင်အိမ်မယ်ရေတောက်မယ်ဟုတ်ပြီအဖျားကြောင်ကျွန်တော်ဘလို့လုပ်မလဲထပ်ပြီးတော့မှဆေးမတောက်သေးဘူးနော်ဆေးမတောက်ခင်မှာကျွန်တော်ကလုပ်ရမယ့်ဟာလေးကျွန်တော်ဆွေးနွေးပြီးတယ်အဲ့မှာရေပတ်တိုက်ခြင်းကလည်းအဓိကကြတဲ့အထက်မှာပါတယ်ရေပတ်တိုက်တယ်ဆိုတော့ဟိုအများပြည်သူတွေပေါ့နော်တင်နန်းသားတင်နန်းသူတွေနားလည်လားတော့မသိဘူးတချို့ကြောက်လည်းမင်းမူးကြောက်ဘူးကိုတချို့ကြောက်လည်းကိုကိုနိုင်လည်းအတိုက်ခံဘူးမယ်ရေပတ်တိုက်တယ်ဆိုတော့ကျွန်တော်တို့ကခန္ဓာကိုယ်အပူချိန်ကိုအမြန်ဆုံးရောကြဖို့အတွက်ကျွန်တော်ကရေဆွတ်ထားတဲ့အဖွင့်နဲ့တကုံလုံးတိုက်တောင်ပြောလာပါเนาะကိုအပူချိန်38 degree centigrade တော့မဟုတ်100 degree fahrenheit နဲ့အထက်ရှိတယ်ဆိုတော့ရေပတ်တိုက်သင့်တယ်ဒါဆိုတော့အဖျားကနည်းနည်းလေးတော့မြင့်တယ်လေเนาะနောက်ပြီးတော့ဥစားတခုတတိထားမှာကြတော့လူနာကိုရေပတ်တိုက်တော့မယ်ဆိုတော့ကျွန်တော်က6ပေအကွာနဲ့တိုက်လို့တော့မရဘူးနည်းနည်းကတ်ရမယ်အနေထားရှိရှိတဲ့အတွက်ကြောင့်ဟိုဒူနာရောเนาะရေပတ်တိုက်ပြီးမဲ့ဟိုပြုစုသူရောပေါ့เนาะနှခေါင်းစိတ်တက်ထားပြီးပို့တော့မယ်เนาะပြုစုသူမှာဆိုရင်တော့နှခေါင်းစိတ်တက်ထားအပြင်ပေါ့เนาะမျက်နှာကိုကောက်ခဲ့ပြီးတဲ့ face shield တက်ထားရင်ပို့ကောင်းတယ်ပြီးတော့ let it ဆက်ပြီးတော့မှဟိုပါပေါ့ဒူနာကိုပြုစုပြီးမယ်เนาะဟုတ်ပြီရေပတ်ကိုဘယ်လိုတိုက်မလဲเนาะအဓိကဥတည်ချက်ကိုကျွန်တော်ဆွေးနွေးပြီးသွားပြီเนาะခန္ဓာကိုယ်ရဲ့အပူချိန်ကိုအများဆုံးကျဖို့အတွက်တကူလုံးကိုရေစွတ်ထားတဲ့အဖွင့်နဲ့တိုက်ပြီးတာအဲ့ဒီရေရည်တစ်ဆင့်ပေါ့နော်ရေငွေ့ပြန်ပြီးတော့မှဟို evaporation လို့ခေါ်တဲ့ဒီရေငွေ့ပြန်ခြင်းနဲ့ခန္ဓာကိုယ်ရဲ့အပူချိန်တွေကအပြင်ကိုဆုံးရှုံးသွားမှာပေါ့နော်အဲ့ချိန်ကအပူချိန်ကကျသွားမှာဟုတ်ပြီဘာတွေလို့မလဲဆိုတော့ရေထည့်ဖို့ဇလုံးတလုံးလို့မယ်နောက်ပြီးတော့ရေရဘယ်လိုရေမလဲထည့်မယ်ဆိုဒီမှာသတိထားမှာကြတော့ဖြားနေလို့ပေါ့နော်ရေအေးအေးနဲ့တိုက်မယ်ဆိုကျွန်တော်ကတော့အဲ့ဒါကြီးကိုအာမပိတ်ဘူးနော်ခန္ဓာလူနာအတွက်ကအရင်ချမ်းတုံတာမျိုးတွေဖြစ်သွားမယ်အဓိကတော့ရေအေးစရာမလို့ရေကိုခတ်နည်းနည်းလေးပေါ့ရေကြက်တီးနွေးရေလို့ခေါ်တယ်အပူချိန်က80ဒီဂရီနဲ့90ဒီဂရီဖာရန်ဟိုက်ကြားမှာရှိတဲ့ရေခတ်နည်းနည်းလေးပေါ့အဲ့အလောက်နဲ့တိုက်ရပြီအဲ့ဒီအပူချိန်ကလည်းကိုဖြားနာတဲ့လူနာနဲ့ခန္ဓာကိုယ်နဲ့ရှင်လိုက်တယ်ဆိုရင်ဖြားနာတဲ့လူနာရဲ့ခန္ဓာကိုယ်ထက်စားလိုက်တယ်ဆိုရင်တော့ဒီကြက်တီးနွေးရေဆိုတော့အပူချိန်ကအများကြီးနှိမ့်တယ်အများကြီးနှိမ့်တဲ့အကြောင်းခန္ဓာကိုယ်အပူချိန်ကိုရှော့ချတယ်မှာတော့အနည်းတင်ရှိပြီးသားနော်ရှိတယ်နောက်ပြီးတော့ကျွန်တော်ကတပတ်တစ်ခုလုံးမှာပေါ့ရေညှစ်ဖို့တက်နော်ရေစွတ်ဖို့တက်တပတ်တစ်ခုလုံးဟုတ်ပြီရေကြက်တီးနွေးရေကိုကျွန်တော်တို့ကဇလုံထဲကိုထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီပုံမှန်ပြထားတဲ့အတိုင်းပဲပါနော်ဒီအဖွက်ကိုကျွန်တော်တပတ်ကိုကျွန်တော်စိန်ပြီးတော့မှစိုးအောင်လုပ်မယ်လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကရေဆက်ဆက်ဖြစ်နေတဲ့ဟာအတိုင်းတော့ကျွန်တော်တောင်းမတိုက်ရေကိုနည်းနည်းလေးတော့ညှစ်ပေးမယ်နော်ညှစ်ပြီးတော့မှကျွန်တော်တို့ကရေမဟုတ်စပေါ့ရေတော့ရှိနေသေးတယ်ဒါပေမဲ့အရင်ကြီးနဲ့မဆွဲတော့ဘူးအဲခတ်ဆူဆူလေးအချိန်ပေါ့အရင်ကြီးဆိုတာမျိုးတော့မဟုတ်ဘူးနော်ရေကနည်းနည်းလေးတပတ်မှရှိတယ်ဆိုရင်တော့တော်ပြီအတင်းကကျွန်တော်တို့ကအပူချိန်ကိုကျွန်တော်ကချချင်တာတက်တက်ပါเนาะရေခတ်ရွှဲလုံးတာမျိုးမဟုတ်ဘူးရေခတ်เนาะမဆုတ်တဆုတ်ပုံစံမျိုးပေါ့เนาะเนาะခြောက်တာမျိုးလည်းမဟုတ်ဘူးရေတွေကိုညှစ်ပြီးသွားပြီဆိုရင်တော့ရေကတပတ်မှာစုံယုံမဲ့ရှိတဲ့အချိန်ညာကျွန်တော်တို့ကတိုက်လိုက်လို့ရပြီဟိုတိုက်တဲ့အချိန်ညာလည်းကျွန်တော်ကရေပတ်တက်ပြီဆိုရင်လည်းလူနာကိုကျွန်တော်တို့ကအဝတ်စားတွေကိုဖြစ်နိုင်တယ်ဆိုတော့ချက်ပြီးတော့မှတိုက်ပြုတ်လို့မှခလေးတွေဆိုတော့တကုံလုံးချက်ပြီးတော့မှတကုံလုံးတိုက်ပြုတ်လို့မှเนาะအဲ့မှာဆိုကျွန်တော်တို့ကတကုံလုံးတိုက်ပြုတ်လို့တကုံလုံးခန္ဓာကိုယ်ရဲ့မျက်နှာပြင်အကုံလုံးကိုတိုက်ပြီးတော့မှအပူချိန်ကအမြန်ဆုံးနော်ကျပါမယ်နော်တကယ်လို့ကိုကလူကြီးတွေမှာဆိုရင်တော့ကိုကခန္ဓာကိုယ်မျက်နှာပြင်ကကျဲထွက်တဲ့ကြောင်ကျွန်တော်တို့ကအချိန်နည်းနည်းလေးတော့ကြာမှာပေါ့နော်ရေပတ်တိုက်တယ်ဆိုရင်အနည်းဆုံးက15မိနစ်မိနစ်ဆယ်လောက်တော့ကြာမယ်အဲ့ထက်တော့လည်းထက်ကြရင်တော့လည်းသိမကောင်း15မိနစ်မိနစ်ဆယ်လောက်ကြာမှာဖြစ်တဲ့ကြောင်ရေပတ်မတိုက်တဲ့အချိန်ဆိုရင်တော့သူ့ကိုတပတ်လေးနဲ့တခုတော့ဖုံးဝင်ဖုံးထားပေါ့အေးသူချမ်းသာတုံတော့ပြောလို့ဖြစ်အောင်တော့တိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဟိုစားပေါ့အဝတ်ချောင်းနဲ့ပြန်တော့ပေါ့ဖြစ်နိုင်နော်တုတ်ပြီးတော့သူ့ကိုနည်းနည်းပေါ့တပတ်လေးနဲ့တခုတော့ပြန်ဖုံးထားမျိုးပေါ့နော်
เนาะอะไรแบบนี้ลบไปบ้างดูไหมนอกจากไอ้ที่เทมาจริงๆเนี่ยอะไรอะจ่ายโน่ปองจันจ่ายโน่จริงๆเนี่ยนอกจากเราโอ้ปูเจนได้เนี่ยมั้งเนาะมีว่าปีดูดีเลยสี่ครั้งหรือแบบต่อปูได้ดูน่าสีเลยดูได้สีเลยส่วนนี้มีมุมอะไรขณะกูปูเจนโอ้ได้เนี่ยส่วนจันโน่รู้ว่าขณะกูเย่เต็มปูเจนบ่กูเต็มไปชาวได้นะเป็นยามาได้เนี่ยส่วนจ่ายจ่ายเนี่ยมาจันโน่จ่ายได้เนี่ยส่วนเรื่องตัวจ่ายจ่ายที่ขณะกูเย่ปูเจนเต็มปูเจนกูโอ้โอ้สาวเนาะโอ้ยูโรยาเลยบ่เนาะส่วนကျွန်တော်ခန္ဓာကိုယ်အပူအတွင်းပူချိန်ကိုကြာပူတက်ကအဲ့ဒီဂျိုင်းကြမှာကျွန်တော်ရေပတ်တိုက်တာအဖြစ်တူညှက်ထားပြီလို့မယ်ဂျိုင်းကြလို့ပေါင်ကြလို့เนาะဒီလိုမျိုးနေရာတွေမှာကျွန်တော်တို့ကရေစစ်ထားတဲ့အပူကိုကျွန်တော်ကเนาะရေပတ်ကိုကျွန်တော်ကညှက်ထားမယ်9မိနစ်တော့ညှက်ထားပြီးတော့မှ9မိနစ်တခါလောက်ကတော့ကျွန်တော်ကပြန်လဲပူလို့မယ်เนาะနောက်ပြီးတော့ရေရလည်းနည်းနည်းပေါ့အေးသွားပြီဆိုရင်တော့ကျွန်တော်ရေချက်သီးနှွေးရေအစ်စ်ပြန်ပြန်လဲထည့်ပေးမယ်เนาะလူနာအေးအေးမမိအောင်เนาะမချအောင်เนาะတကယ်လို့လူနာကအရန်အေးလာပြီးချမ်းသာတုံနိုင်ဖြစ်ပြီဆိုတော့ခဏလေးရက်လိုက်တော့အဖွဲ6နဲ့ကျွန်တော်ကနည်းနည်းလေးပြန်တုပ်ပြီးတော့သူ့နည်းလေးထိထိလေးပြန်ထားပြီးမယ်တော့ရေဘက်တိုက်ချိန်စုစုပေါင်းပါလေ15မိနစ်မိနစ်20ပေါ့မိနစ်20လောက်ထက်ကတော့ပူမကြော်မကြော်ပြီးတော့မှမပူပြီးတော့မှမကြာတင်တော့ဘူးเนาะအလုံးစုံမိနစ်20လောက်ထိပဲကြာတင်တယ်ရေဘက်တက်ပြီးတော့ပြီးတော့เนาะနောက်တောက်ဆေးတွေပေါ့เนาะဒါတော့လူနာတွေကလည်းအများတော်တော်များများမေးကြပါမယ်ဖြားနာနာနာဖြစ်တဲ့ဆိုရင်တော့ဆေးတောက်ဖို့လူလာပေါ့နောက်တချို့ကြောက်လည်းအိမ်တွင်းဆေးဝါးလေးနည်းနည်းပပရှိတယ်ဆိုရင်တော့တောက်တောက်လို့ရတာမျိုးလေတောက်ချင်တာမျိုးလေရှိမယ်လေเนาะဟုတ်ပြီတောက်ဆေးရကြတော့ခန္ဓာကိုယ်အပူချိန်38ဒီဂရီစင်တီဂရိတ်ဒါမှမဟုတ်100ဒီဂရီဖာရင်ဟိုက်တဲ့မကျော်ဘူးဆိုရင်ပုံမှန်ဆိုတောက်ဖို့မလိုဥပမာဆိုရင်အဖျားက69လောက်ပဲရှိတယ်ဆိုပုံမှန်ဆိုတော့ဆေးတောက်ဖို့မလိုရေဘက်တိုက်တာလောက်နဲ့အဆင်ပြေနိုင်တယ်ပေါ့เนาะဒါတော့ရေဘက်တိုက်တာတော့100ဒီဂရီဖာရင်ဟိုက်လောက်မှာတိုက်ရင်တိုက်ကြပါเนาะ69လောက်ဆိုစောင့်ကြည့်လို့ရတယ်เนาะဒါပေမဲ့ဟိုစားဆေးတွေပါကြတော့ခုနပြောလို့လို့ပေါ့เนาะ69လောက်ဆိုရင်တော့တောက်ဖို့တော့မလိုเนาะနောက်ပြီးတော့ဟိုစားပေါ့အကယ်၍အပူချိန်ရပေါ့เนาะအဲ့ဒီပမာဏတဲ့များလာပြီနော်101 102တွေဖြစ်လာပြီပေါ့အပူချိန်ရနော်အဲ့လိုမျိုးချိန်ဆိုရင်တော့ကျွန်တော်တို့ကစေးတွေပါပြီးတော့လုံမှာပေါ့နော်အဲ့ချိန်ညာကျွန်တော်တို့ကဘယ်လိုလဲဆိုတော့ကိုအပူချိန်အထူးသဖြင့်ကတော့ကိုအပူချိန်တက်ပြီးတော့မှခေါင်းကိုက်တာတို့ကိုလက်ကိုက်ခဲခြင်းတို့ဒါမျိုးတွေလည်းဒါမျိုးတွေရှိတယ်ပေါ့နော်ဒါမျိုးဆိုရင်ကျွန်တော်တို့ကအကိုက်ခဲပျောက်စေးတွေတောက်ဖို့လိုတာမျိုးတွေရှိတောက်ဖို့တောက်ဖို့လိုတာမှာပေါ့အဲ့လိုမျိုးဆိုကျွန်တော်ကဘယ်လိုမျိုးအကိုက်ခဲပျောက်စေးတောက်မယ်ပေါ့ဖြားတာလည်းကြာမယ်နော်ခန္ဓာကိုယ်ကိုက်ခဲတာလေးတွေနော်ဖြားတယ်ဆိုတော့ကျွန်တော်တို့ကဟိုကိုလက်ကိုက်ခဲတာလည်းတွဲနေတာများတယ်ဆိုတော့ဘလို့အကန့်ခဲပြောင်စေးရဟိုတောက်လို့ရလဲဆိုတော့ကျွန်တော်တို့ကတောက်ချင်တယ်ဆိုရင်ပါရာစီတမောလို့ခေါ်တဲ့ဒီလိုမျိုးပေါ့အရိုးအရှင်းဆုံးပေါ့အဲ့နဲ့အကင်းဆုံးအကန့်ခဲပြောင်စေးတွေကတောက်လို့ရတယ်နော်ပါရာစီတမော900 mg ပေါ့တပလာတပြားတောက်လို့ရတယ်နော်ဒီနောက်ပြီးတော့တရက်ကို3ချိန်လောက်ထိတောက်လို့ရတယ်နော်ဒါလူကြီးဒါမှလူလက်ပိုင်းတိအောင်မှာတခုတော့ရှိတာကြပါရာစီတမောဒီသူကအသည်းကိုတော့ထိကိုက်တိုင်းနေတာဖြစ်တဲ့အကြောင်းအသက်ဆနပ်ပတ်အောက်ကလေးတနည်းအားဖြင့်3လအောက်ကလေးငယ်တွေမှာဆိုတော့ပါရာစီတမောမတောက်အောင်နော်သူ့ရဲ့အသေးတွေကမခံနိုင်ဘူးဆိုတော့အသေးကိုထိခဲ့သွားနိုင်တယ်နော်ထိနိုင်တယ်ဆိုတော့ဒီဆေးတွေကကြတော့လေဟိုဆရာဝန်နဲ့နော်ဒါမှမဟုတ်ရင်ကိုယ့်ရဲ့မိသားစုဆရာဝန်နော်နော်ဆရာဝန်ပေါ့နော်ဆရာဝန်တယောက်နဲ့ကျွန်တော်တို့ကဟိုလူနာတွေကပေါ့နော်ဆွေးနွေးတံပေးပြီးတော့မှတောက်ရင်တော့အကောင်းဆုံးပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ consultant ကိုကြားမိုင်း consultant အောင်ဖုန်းဆက်ပြီးတော့မှဟိုဆွေးနွေးလို့လည်းရတယ်နော်ဘယ်လိုမျိုးတောက်အောင်လဲဘယ်လောက်ပမာဏတောက်အောင်လဲပေါ့နော်နော်တောက်တင်လာမတောက်တင်လာပါနဲ့အတက်ကျွန်တော်ကအတိုင်းနောက်တစ်ခုတည်းကဆွေးနွေးပြလို့ရတယ်နော်တခုတော့ရှိတာကြတော့ကျွန်တော်တို့ကဆေးတောက်ပြီးတော့မှနော်အဖျားရလဲပေါ့နော်နှစ်ရက်အထိမကြဘူးဆိုရင်တော့ကျွန်တော်တို့ကအိမ်မှာဆက်မနေတင်တော့နော်ဆေးဆိုတော့ခုနပြောတဲ့ဟာတွေကလက္ခဏာတက်တောင်အောင်မှကျွန်တော်ကပြီးတာလုံးဝရောဂါပြောင်းအောင်လုပ်တာမဟုတ်ဘူးပုံမှန်ကွန်မွန်ကိုလို့ခေါ်တဲ့အင်းမီဖျားနာခြင်းနောက်ကဆိုရင်တော့ဆေးပြီးလိုက်တယ်ဆိုတော့နှစ်ရက်လောက်ဆိုတော့ပြောင်းပြောင်းသွားမယ်ဒါနှစ်ရက်လောက်မှအဖျားမကြဘူးဆိုရင်တော့ကိုယ့်ရဲ့မြို့နယ်အလိုက်ပေါ့နော်မဖွင့်ထားတဲ့ဟိုဖြားနာလူနာကုသမှုစေခန်းတွေပေါ့เนาะအရှိတ်ဘက်မှာလည်းကျွန်တော်တို့တင်ကြပူချပေးသွားတယ် fever clinics တွေကိုသွားတင်တယ်ဒါဆိုလည်းကျွန်တော်ခုနပြောလိုက်ဟာဒီအရှိတ်ဘက်မှာကျွန်တော်ကရေပတ်တိုက်တာတော့เนาะအိမ်နဲ့တခြားအိမ်နဲ့ကုသုံးနေပေါ့เนาะကျွန်တော်ပြောတယ်ဆိုတာကလည်းပေါ့เนาะဟိုဆိုပါ fever clinics တွေကိုအရေးပေါ်ချင်းချင်းသွားလို့မရတဲ့အခြေအနေမျိုးမှာဆိုရင်တော့အိမ်တင်းမှာလုပ်လို့ရတဲ့ဟာကိုကျွန်တော်ကဆွေးနွေးပြတာ fever clinic ကိုဟိုဘယ်လိုလဲဆိုတော့နှစ်ပတ်လောက်မှပဲသွားမယ်ပေါ့เนาะနှစ်ပတ် sorry နှစ်ရက်ကျော်မှပဲသွားမယ်เนาะနှစ်ရက်ကျော်မှပဲသွားရမယ်လို့ကျွန်တော်အဲ့လိုပြောတာမဟုတ်ဘူး fever clinic ကချက်ချင်းသွားလို့အဆင်ပြေတယ်ဆိုရင်တော့သွားလိုက်တာတော့အကောင်းဆုံးပဲကျွန်တော်လည်းအစမဲ့မှလည်းဆွေးနွေးပြီးသွား safe bet တောက်တယ်ဆိုရင်လည်းဆရာမနဲ့တိုင်ပြီးမှတောက်တာအကောင်းဆုံးပဲကျွန်တော်ဆွေးနွေးပြီးသွားပြီဒါပေမဲ့အခုကျွန်တော်ဒီအခန်းမှာကျွန်တော်ဆွေးနွေးပြတာကြတော့ဒီ fever clinic ကိုချက်ချင်းသွားဖို့တက်ကခက်ခဲနေတဲ့အခြေအနေမျိုးမှာဆိုရင်တော့เนาะဆင်းရဲစိတ်ကံပေါ့ဒါမှမဟုတ်ဆင်းရဲစိတ်ကံ fever clinic ဖြစ်ဖြစ်ဆင်းရဲစိတ်ကံဖြစ်ဖြစ်သွားဖို့ကခက်ခဲနေတဲ့အချိန်မှာဆိုရင်ကျွန်တော်ကအိမ်မှာလုပ်လို့ရတဲ့ဟာကျွန်တော်ကအတိုင်းအတာတူဆွေးနွေးပြလိုက်တာဒါပေမဲ့နှစ်ရက်ကျော်လောက်ထိမှနှစ်ရက်ထိမှမဖြားမကြဘူးဆိုရင်တော့ fever clinic ကိုသွားပြအောင်သွားမယ်နော်နည်းနည်းဝေးတယ်ဆိုရင်ကိုကအချိန်ပေးပြီးမှသွားမယ်ဒါကိုကျွန်တော်ဆုလုပ်တာပါနော်တကယ်လို့မိမိရဲ့မြို့နယ်မှာပေါ့နော်ကိုယ့်ရဲ့မြို့နယ်မှာ fever clinic မရှိဘူးဆိုရင်တော့နှိမ့်ဆက်ရပြည်သူစေယုံကိုသွားရမယ်နော်ကိုယ့်ရဲ့မြို့နယ်မှာဟိုတခြားမြို့နယ်မှာရှိတယ်တခြားမြို့နယ်ထိကိုသွားပြီးတော့မှ
စိတ်ကူးတမှုခံယူဖို့လိုလို့လဲနော်နောက်ပြီးတော့ဖြားတာအပြင်ပေါ့နော်ဟိုတကယ်လို့ပေါ့နော်အသက်ရှူရခက်ခဲတဲ့လက္ခဏာပါရှိတယ်ဆိုရင်တော့ကျွန်တော်ကကိုဗစ် -19 ရှိတယ်လို့ကျွန်တော်တန်လျာအနေနဲ့ထားတယ်ဒါဒီလိုမျိုးအခြေအနေဆိုရင်တော့နှိစက်ရစေရုံကျန်းမာရေးဌာနလို့ချက်ချင်းကိုအကြောင်းကြားမယ်နော်ဘာဖြစ်လဲဆိုတော့ကိုဗစ် -19 ဟိုတန်လျာလူနာဖြစ်ကျွန်တော်ကသုံးသပ်နိုင်ခြေရှိတယ်ပေါ့နော်သူတို့ကနေပြီးတော့ကဟိုပေါ့27လောက်စောင့်ကြည့်ပြီးတော့မှ COVID-19 ရှိမှရှိစစ်ဆေးတာမျိုးတွေလုပ်ပါပထမပိုင်းကတော့ကျွန်တော်ဖျားနာခြင်းနဲ့ပတ်သက်ပြီးတော့မှလေလိုအပ်တဲ့เนาะအိမ်တွင်းကုထုံးလေးတွေကျွန်တော်ဆွေးနွေးပြီးသွားပြီအခုဒုတိယပိုင်းကကြတော့ဖျားနာတာနဲ့တွဲတာမျိုးလည်းဖြစ်နေတယ်တခြားဒီတိုင်းပဲဖြစ်တာမျိုးလည်းဖြစ်မဖျားဘဲနဲ့ဒီလိုမျိုးဖြစ်တာမျိုးလည်းဖြစ်နေတယ်ပေါ့နော်တခြားလက္ခဏာတွေပြောလာပါเนาะကျွန်တော်အစမှမှလည်းဆွေးနွေးပြလေချောင်းနာတာလို့ချောင်းဆိုးတာလို့เนาะနှာစီးတာလို့ကိုယ်လက်ခက်ခက်ဒါမျိုးလက္ခဏာတွေရောကျွန်တော်အိမ်တွင်းစီးဝိုင်းနဲ့ဘယ်လိုလုပ်လဲပေါ့နော်ဒါကိုကျွန်တော်ဆွေးနွေးပြသွားမယ်เนาะဟုတ်ပြီလေချောင်းနာတယ်လေချောင်းနာတယ်ဆိုရင်တော့လူနာတွေကနည်းနည်းကြောက်တာကြောက်ကြတယ်ပေါ့နော်ဟိုစေးတော့ဖို့လုံလားမသိဘူးဟောကျွန်တော်ကျမလေချောင်းနာနေပေါ့ဟုတ်ပြီဘယ်လိုလုပ်လဲပေါ့ဆရာဝန်စီလည်းတော့ပြလို့မရအောင်အဲဟုတ်ပြီအဲ့ချိန်ကျကျွန်တော်ကအင်းရင်းစေးဝါးလေးတွေကျွန်တော်အဓိကသင်တန်းမှာပို့ချပြလို့ရတယ်အင်းရင်းကုထုံးလေးစေးဝါးနဲ့အဆိုင်အင်းရင်းကုထုံးလို့ပြောရင်ပို့ဖန်တယ်စေးကိုအဓိကပေးမှာမဟုတ်ဘူးကိုဘယ်လိုဘယ်လိုမျိုးဟိုပြည့်နေရလေချောင်းနာတယ်ဆိုရင်တော့စားရည်နည်းနည်းလေးနဲ့အားလုံးကျင်းပြတယ်ဆိုရင်တော့တက်တာနိုင်တယ်စားရည်ဆိုတာလေပိုးကောင်လေးကိုအတိုင်းနာတစ်ခုတည်းကသူကတေအောင်လုပ်ပေးနိုင်တယ်နော်။နောက်ပြီးရေနွေးနွေးလေးရလဲကောရေနွေးနွေးလေးရလဲပေါ့နော်လေချောင်းကိုတက်တော့တက်တာဖြစ်စေတယ်နော်။ရေအေးဆိုတော့တေကြတယ်လေချောင်းပုံနာပါပေါ့နော်။ရေနွေးနွေးလေးနဲ့စားစားကိုထည့်ပြီးတော့မှကျွန်တော်ကစားရေနွေးနွေးလေးကိုကျွန်တော်အားလုံးချင်းပြတာဘလို့လုပ်လဲပေါ့နော်။ဖောင်ခွက်တစ်ခုမှကျွန်တော်ကရေနွေးနွေးလေးထည့်ပေးနိုင်မယ်နော်။ရေခတ်နွေးနွေးကိုကျွန်တော်ကဖောင်ခွက်တစ်ခုမှထည့်ပြီးတော့မှကျွန်တော်ကစားကိုလက်ဖက်ရည်စွန်းတစ်ဘက်လောက်ကျွန်တော်ကရေနွေးခွက်ထဲမှထည့်ပြီးတော့ဖြောင်းလိုက်ပါဖြောင်းပြီးတော့မှကျွန်တော်တို့ကအားလုံးချင်တာပေါ့နော်နော်ပုံနေမှာလဲကျွန်တော်ပြထားပါတယ်နော်ကျွန်တော်ကဗစက်ထဲမှာကျွန်တော်ကရေကိုထည့်လိုက်တယ်ညိုမချောက်နော်ကျွန်တော်ကလေချောင်းထဲမှာကျွန်တော်အားလုံးချင်တာဟာအဲ့လိုမျိုးပေါ့နော်အားလုံးချင်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့မှထွေးလိုက်တာဒါမျိုးကိုကျွန်တော်တို့ကဟောပေါ့နော်ဟုတ်စားပေါ့ခဏခဏလုပ်ပြီးလို့ရနောက်တစ်ခါအားလုံးချင်နေဆိုရင်လည်း5မိနစ်ပေါ့5မိနစ်မဟုတ်ဘူးဆိုရင်ကျွန်တော်ကအားလုံးချင်လိုက်ပြန်ထွေးလိုက်ဒါမျိုးကိုကျွန်တော်က5မိနစ်ကြာအောင်လုပ်လို့ရတယ်နောက်တစ်ခေါက်ဟိုဘယ်လိုလဲဆိုတော့ဟိုပေါ့စားရင်နေနေနဲ့အားလုံးချင်းနေဆိုရင်တော့တစ်ချိန်ကို5မိနစ်လောက်ကြောင်လုပ်ပြီးလို့ရနော်တစ်ချိန်ဆိုတော့ခုနပြောသလိုပေါ့နော်တစ်ခေါက်တည်းငုံပြီးတော့မှဟုတ်ချင်မှဟုတ်မယ်ထွေးလိုက်ပြန်ပြီးတော့ကနောက်တစ်လုံးကျွန်တော်ပြန်ငုံလိုက်အဲ့လိုမျိုးပေါ့အဲ့ဒါတွေကိုအားလုံးပေါ့5မိနစ်လောက်ကြာမှာပေါ့နော်ဆိုတော့ဒါမျိုးကိုကျွန်တော်ကဟိုလုပ်ပြီးလို့ရတယ်ဘယ်နှချိန်လောက်လုပ်မလဲဆိုတော့တနည်းဘယ်နှချိန်လောက်လုပ်လဲဆိုတော့လုပ်ပြီးလို့ရ2ချိန်3ချိန်လောက်အဆင်ပြေတယ်ဒါမျိုးလုပ်ပြီးတယ်ဆိုရင်လေချောင်းနာလာလေးတက်တော်ပါနိုင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဆေးနဲ့ပတ်သက်တယ်ဆိုတော့ငုံဆေးတွေငုံလို့ရတယ်နော်လေချောင်းနာညမှာအသုံးပြုတဲ့ငုံဆေးတွေငုံဆေးတွေဆိုအင်္ဂလိပ်လိုပြောရဲဆိုရင် low sand cheese လို့ခေါ်တယ်နော်ဆေးဆိုင်ဒီမှာတောင်းပေတယ်ဆိုရင် low sand cheese လို့ထည့်ပြောရင်လည်းပိုနားလည်မှုပိုလွယ်နိုင်တာပေါ့နော်ဆိုတော့ဟိုငုံဆေးလို့လည်းခေါ်တယ်နောက် low sand cheese ဆိုတာလည်းမိဘပြည်သူတွေကမှတ်ထားတာကောင်းတယ်နော်ငုံဆေးကိုခေါ်တာပါနော်ဒါတွေဆိုရင်ကျွန်တော်ကငုံလို့ရတယ်တနေ့ကိုဘယ်နှချိန်ငုံလို့ရလဲဆိုတနေ့ကို၈ချိန်ထိငုံလို့ရတယ်။ငုံရင်လည်းကျွန်တော်တို့ကငုံဆေးဖြစ်တဲ့အတွက်ကြောင့်မဝါးစေချင်ဘူး။ဝါးတယ်ဆိုရင်အာနိသင်ခဏလေးနဲ့ပျောက်တော့ဆေးပြား။နော်ဆေးပြားကမရှိတော့ဖြစ်တော့မဝါးရအောင်လေချောင်းမှပဲငုံထားပြဖို့လုပ်မယ်။အဲ့ဒီဟာကကြတော့တနေ့ကို၈ချိန်ထိငုံလို့ရတယ်။နော်ငုံဆေးတွေကတော့အမျိုးမျိုးရှိပါတယ်နော်။အများစုကကြတော့မန်တောလို့ခေါ်တဲ့ဓာတ်ပါတဲ့ငုံဆေးတွေများတယ်။မန်တောဆိုတာတော့လေချောင်းနာတာရတာလေးတွေပေါ့ကလစ်ကလစ်ဖြစ်တာလေးကိုတက်တာတာပေါ့။နော် soothing effect လို့ခေါ် soothing ဆိုတာတနောတတဖြစ်စေအောင်လုပ်ပြီးတဲ့အာနိသင်တွေပါတယ်။တချို့ငုံဆေးတွေကကြတော့ဟို benzocaine လို့လိုမျိုးပေါ့နော်။ထုံဆေးအနှွဲ့ပြင်တက်တယ်လည်းပါတယ်။သူတို့ကကြတော့နာတာပါလုံးလုံးအလုံးဝထုံသွားတာပေါ့နော်။ဒါမျိုးတွေပါတယ်။တချို့ငုံဆေးတွေကပိုသက်ဆေးပါပါ neomycin လို့ခေါ်တဲ့ပိုသက်ဆေးပါပါတာပေါ့။နော်ဒါမျိုးကြတော့ပိုသက်ဆေးပါတဲ့ငုံဆေးတွေကြတော့ကျွန်တော်ကတော့သိအားမပြေဘူး။နော်တကယ်လို့ငုံမယ်ဆိုရင်တော့ဆရာဝန်နဲ့ဆွေးနွေးတိုင်ပြီးတော့ဆရာဝန်ညွှန်ကြားမှမကုန်တော့ဘူး။ကောင်းတယ်။ဘာဖြစ်လဲပိုသက်ဆေးဆိုကြရပိုသက်ဆေးကိုရင်နဲ့နောက်ဆက်တွဲစူးကျိုးတွေဖြစ်သွားမှာဆိုလို့နော်။ဟုတ်ပြီချောင်းဆိုးတာရောဘယ်လိုပြုစုမလဲဆရာမေးပါမှာ။ချောင်းဆိုးတယ်ဆိုရင်တော့အဓိကတော့နော်ချောင်းချောက်ဆိုးတယ်တလိမ့်မပါဘူးဆိုရင်ကျွန်တော်တို့ကခုနလိုမျိုးပေါ့နော်။ငုံဆေးတွေပေါ့နော်။လေချောင်းရတယ်ဆိုတော့ငုံဆေးတွေငုံလို့ရတယ်။နောက်တစ်ခုကကြတော့ချောင်းဆိုးတာကြတော့ဘယ်လိုနဲ့တွဲတာများလဲဆိုတော့ဟိုပါပေါ့။နှာစီချောင်းဆိုးနဲ့တွဲတာများတယ်လေ။နော်နှာစိတာလို့ချောင်းဆိုးတာနှာစိတာလို့ပေါ့ဆိုရင်တော့ဒီလိုမျိုးအလာဂျီနဲ့နည်းနည်းပုံစံမျိုးပေါ့လက္ခဏာလေးတူတယ်အလာဂျီဆိုတာဓာတ်မတည့်တဲ့အချိန်မှာဖြစ်တဲ့ဟာရားနာရန်နာလို့ဟာချိုးဟာချိုးဖြစ်တာမျိုးတခုကိုယ်နဲ့ဓာတ်မတည့်တဲ့အောင်ရှူချက်လိုက်လို့ဟာချိုးဟာချိုးဖြစ်တာမျိုးလေးပေါ့နှာရည်တွေအများကြီးထွက်တာမျိုးလေး
ဒါမျိုးဓာတ်မတက်တဲ့ allergy လက္ခဏာမျိုးတွေနဲ့ဆင်းတယ် allergy မှာဆိုရင် histamine ဆိုတဲ့ဟို chemical တွေကသွေးထဲမှာအများအမြင့်ထောင်တက်တာဆိုဒီလိုမျိုးပေါ့နော်သူရဲ့သွေးသားထဲမှာ histamine တက်တည်းများနေတဲ့အချိန်များဖြစ်တာများတယ်အဲ့ဒါကြောင့် histamine ကိုဖြတ်ပြီးတဲ့ဆေးတွေပေါ့ anti histamine ဆေးတွေတောင်းရင်ချောင်းဆိုးတာလို့နှာစိတာလို့သတ်တာနိုင်တယ် anti histamine ဆေးတွေဥမာပြောပါရှိမယ်ဆို cetirizine တို့ loratadine တို့ diphenhydramine တို့ဒါမျိုးဆေးတွေပေါ့ဒါတွေတစ်နှစ်တစ်ချိန်တောက်ပြီးလို့ရတယ်နော်ဒီစီရနည်းနည်းပေါ့လေအိတ်ချင်တာမျိုးတော့ရှိတယ်ဖြစ်တဲ့တကြောင်ညာပိုင်းတောင်းရင်တော့ပူကောင်းတာပါနော်ဟုတ်ပြီတလိပ်ပါတယ်ဆိုရင်ဘယ်လိုလုပ်မလဲတလိပ်ပါတယ်ဆိုရင်တော့တနည်းကိုကြည့်လိုက်ပေါ့နော်တလိပ်ကတော့အဝါရောင်တွေမှာရှိတယ်ဆိုရင်တော့ဆေးုံဆေးကန်သွားလိုက်တာကောင်းတယ်ဘာဖြစ်လို့ဆိုပိုသက်ဆေးပိုင်းလိုလိမ့်မယ်နော်ဘက်တီးရီးယားပိုးလို့ဝင်လို့ပဲတလိပ်ကအဝါရောင်ဖြစ်တာများတယ်တလိပ်ကအဖြူသက်သက်ဆိုရင်တော့ကျွန်တော်ကဟိုမျူကောလက်တစ်လို့ခေါ်တဲ့ချွဲပြော်ဆေးတွေနှိဝဲလို့ရတယ်မျူကတ်ဆိုတော့ချွဲကိုပြောတာပေါ့နော်နော်မျူကတ်ဒါပေမဲ့ mucolytics or mucus ကိုဖြစ်တဲ့ဆေးတွေပေါ့နော် mucolytic ဆေးတွေနှိပယ်လို့ရတယ်။ဘာတွေလဲဆိုတော့ acetylcysteine တို့ bromhexine တို့နော် carboxysteine တို့နော်ဒါမျိုးဆေးတွေကကြတော့ဟိုနော်ဒီဆေးတွေကျွန်တော် handout stem မှာလည်းကျွန်တော်ရေးတော့ရေးထားပါတယ်နော်ဒါဗဟုသုတနဲ့ကျွန်တော် share ပြတာပါနော်ဆိုတော့ဒီလိုမျိုးဆေးတွေကကြတော့ချွဲပြောင်ဆေးတွေကကြတော့တနည်းကို၃ချိန်နေတောက်လို့ရတယ်နော်အများအဖြစ်လည်းဒီချွဲပြောင်ဆေးရလည်းနော်ရေးပြီးရအဖြစ်ရလည်းအန်ဒီယာကတော့မရှိဘူးအန်ဒီယာကင်းတဲ့ဆေးတွေကြီးပဲနော်ပြည့်တဲ့ဆိုကြဆိုတာမရှိတလောက်ပဲဆိုတော့ဒီချွဲပြောင်စီတွေတောက်သုံးချင်းအပြင်ချွဲတွေကပျော်သွားပြီးတော့မှเนาะချောင်းဆိုးတာပါတက်တာပါနိုင်တယ်နောက်တစ်ခုကျွန်တော်ပေးခြင်းနဲ့ message တစ်ခုရှိသေးတယ်เนาะချောင်းဆိုးတာကကြတော့တဘာဝတရားကဖြစ်တာဥပမာဆိုရင်ယောဂပုံတွေမှာအသက်ရှင်လမ်းကြောင်းနဲ့ဝင်သွားတယ်ဒါမှမဟုတ်အမိုက်တရားတွေဝင်သွားတယ်ကိုတက်ဟိုဘေးဥပဖြစ်စင်မဲ့ဟာတွေပါမကောင်းတဲ့ဟာတွေအသက်ရှင်လမ်းကြောင်းနဲ့ဝင်သွားတယ်ဆိုရင်ဒီဟာတွေအပြင်ထပ်ပုတ်တယ်ချောင်းကဆိုးပြီးရတယ်ဒါတဘာဝရဲ့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုတစ်ခုပါအဲ့ဒါကြောင့်မို့ဒီကလည်းအတိုင်းအတာတစ်ခုချောင်းဆိုးကလည်းအတိုင်းအတာတစ်ခုတွေကတော့အရေးပါတယ်ခန္ဓာကိုယ်တုံ့ပြန်မှုတဲ့ဆိုတော့ချောင်းဆိုးတာကြီးကိုအရင်ကြီးဟန်တာတာမကောင်းကိုကအဲ့လိုမျိုးအစားတောက်အနေထိုင်ပေါ့နော်အလုံးကထိခဲ့လောက်ထိဟိုနေလို့မရလောက်ထိကိုမတရားချောင်းဆိုးနေတော့တမျိုးပေါ့ချောင်းဆိုးကိုချောင်းဆိုးတဲ့ချောင်းဆိုးပျောက်စေးတောက်ဖို့လိုမယ်ဒါပေမဲ့ပုံမှန်အားဖြင့်ချောင်းနဲ့ပဲပါဆိုးတယ်ဆိုချောင်းဆိုးပျောက်စေးကမတောက်တင်ဘူးငုံစေးတို့ခုနပြောတဲ့ anti histamine စေးတို့နော်နောက်ပြီးတော့ချွဲပြောင်စေးဒီလောက်ပဲတောက်ဖို့လိုတယ်နော်အဲ့ဒါကြောင့်ကျွန်တော်ချောင်းဆုပ်ပြောင်စေးကိုကျွန်တော်ဒီအခန်းမှာကျွန်တော်ကတော့မဆွေးနွေးပြထားဘူးပေါ့နော်ဆရာဝန်နဲ့တန်ပြီးပြီးတော့ဆရာဝန်နဲ့လူအပ်တော့မှာပဲသူကပေးလိမ့်မယ်နော်ဟုတ်ပြီနောက်လက္ခဏာတစ်ခုနာမည်ကြီးတဲ့လက္ခဏာပဲနှာစီးတာနှာစီးနှာပေးဖြစ်တာမျိုးလေဒါမျိုးဆိုရင်ဘယ်လိုလုပ်မလဲပေါ့နော်နှာစီးနှာပေးဖြစ်တဲ့ဆိုရင်တော့နှာခေါင်းထဲအဆက်ချတဲ့စေးတွေတော့ရှိပါတယ်ဒါမှမဟုတ်နှာခေါင်းထဲဖျန်းတဲ့စေးတွေနောက်ဘေးတက်ဆိုကြလဲမရှိသလောက်ပဲပါစေးတွေလဲဆိုတော့ကျွန်တော်သုံးလို့ရတာဆေးလိုင်းပေါ့အပြည့်အစုံပြောမယ်ဆို normal ဆေးလိုင်းလို့ခေါ်တဲ့စားရည်ပါပါတယ်နှာခေါင်းစားရည်ပါဝင်တဲ့နှာခေါင်းဖြန်းဆေးတို့မဟုတ်နှာခေါင်းအဆက်ချဆေးတွေပေါ့ normal ဆေးလိုင်းဆိုတာကတော့ကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့သွေးထဲမှာတဘာဝအတိုင်းရှိနေတဲ့စားတက်ပမာဏပေါ့ဥပမာဆိုကျွန်တော်တို့ကဝင်းတွေပါရှော်လို့ပလင်းတွေပါချိတ်တယ်ဆိုရင်ကျွန်တော်က normal ဆေးလိုင်းကိုချိတ်ပေးတယ်ဒီ normal ဆေးလိုင်းက chemistry ပြောမယ်ဆိုရင်တော့3.9 ကိုင်းတော့ sodium chloride ပေါ့နော်ဒီ normal cell line ကိုတုံးထားတယ် normal cell line နဲ့ normal cell line ကိုကျွန်တော်ကနှာခေါင်းအဆက်ချစီနေနဲ့ထုတ်တယ်ပေါ့နော်ပြန်တုံးတယ်ဟိုနှာခေါင်းဖြန်းစီတို့နှာခေါင်းအဆက်ချစီတွေကတချို့ဟိုဒီ normal cell line ကိုတုံးထားတယ်နှာခေါင်းဖြန်းစီတို့နှာခေါင်းအဆက်ချစီတွေကကြတော့ကျွန်တော်ကနှာစီနှာပိတ်ခြင်းမှာတုံးလို့ရတယ်ဟိုတနည်းကိုအများဆုံး6ချိန်လေးတုံးလို့ရတယ်ပုံမှန်အားဖြင့်ဆိုတော့3ချိန်တော့ပဲတုံးရင်တော့အဆင်ပြေပါတယ်နော်တစ်ဖက်ကိုနှာခေါင်းတစ်ဖက်ကို20လောက်စီချမယ်နော်တနေ့3ချိန်တော့အဆင်ပြေတယ်ဒါဆိုရင်တော့ဒီ normal စိတ်နှင်းကြောင့်နှာပိတ်တာလို့ဆိုနေတတ်တာလေဆိုတော့နှာစိတ်နှာပိတ်တွေကိုနည်းနည်းလေးပေါ့နှာချီးတွေပါနည်းနည်းပျော်စေတာပေါ့နော်ဆိုတော့နည်းနည်းအဆင်ပြေတာပေါ့နော်ဒီ normal စိတ်နှင်းကိုကျွန်တော်ကဒီနှာခေါင်းဆက်နှာခေါင်းနဲ့အဆက်ချတဲ့ဆေးဖြစ်ဖြစ်နှာခေါင်းဖြန်းတဲ့ဆေးဖြစ်ဖြစ်ထိလိုက်ပြည့်ပြီးပါဆိုတော့ကျွန်တော်10မိနစ်တင်တော့ခဏလေးတော့သတိထားမယ်နော်10မိနစ်တင်မှနှာချီတာလို့နှာခေါင်းညှက်လိုက်နှာချီညှက်လိုက်တာမျိုးလို့မလုပ်သင့်ဆေးရအပြင်ထွက်သွားမှာဆိုလို့နော်10မိနစ်လောက်နာမည်ပဲနဲ့တတိထားပေးပို့လို့မယ်နော်ဒီခုတော့ရှိတာကြောင့်ဒီနှာခေါင်းထဲဖျန်းတဲ့ဆီတွေနှာခေါင်းထဲအဆက်ချတဲ့ဆီတွေက3ရက်ထပ်ပို့ပြီးတော့မှမသုံးသင့်ဘူး3ရက်ထပ်ပို့လောက်မှမတတ်တာဘူးဆိုတော့ဆရာဝန်နဲ့ပြတင်တယ်နော်နောက်ပြီးတော့ဒီနှာစီနှာချီမှာလည်းကျွန်တော်အစမင်းမှာလीဆွေးနွေးပြသလိုပဲမှာနော်အလာဂျီလို့ခေါ်တဲ့ဓာတ်မတက်တဲ့လက္ခဏာတွေနဲ့လည်းတူတယ်ဖြစ်တဲ့ကြောင့်ဒီ anti histamine ကြီးမှီဝဲတယ်ဆိုရင်နှာစီးကြတာတတ်တာနော်ဟုတ်ပြီနောက်လက္ခဏာတခုကတော့ကိုလက်ကတ်ခဲချင်းပေါ့ကိုလက်ကတ်ခဲချင်းကတော်တော်များဖြစ်တာကြတော့ဖြားတာနဲ့တွေ့တာများတယ်။ဟာကိုကဖြားလာပြီပေါ့အဖြားလေးနည်းနည်းငွေ့ငွေ့လေးဖြစ်ဖြစ်ရှိလာပြီဆိုရင်တော့ကိုလက်ကတ်တာနဲ့တွေ့လာတယ်အစာတော့ပြတ်တာနဲ့တွေ့လာတော့နော်ဟုတ်ပြီဒီလိုအချိန်မှာကျွန်တော်တို့ကအင်ဗင်းကုထုံးနေတယ်ဘယ်လိုလုပ်မလဲပေါ့။နံပါတ်1နဲ့ရှောင်းရဆောင်းရနေကျွန်တော်အရင်ပြောမယ်
เนาะကိုလက်ကပ်ခဲ့တဲ့လူကကြတော့လှုပ်လှုပ်ရှားနေတယ်ဆိုရင်ပို့ပြီးတော့မှကိုက်မှာဖြစ်တဲ့တဲ့ကြောင့်နာနာနေနေနေဖို့လိုမယ်နောက်ပြီးတော့မှဒီအိမ်မှာအနားယူခြင်းအိမ်ရေဘဝအိတ်ချင်းလှုပ်ချင်းဖြင့်ခန္ဓာကိုယ်ခုခံအားနဲ့ပို့ပြီးတော့ကောင်းလာတဲ့တဲ့ကြောင့်ကိုလက်ကပ်ခဲ့တာလေးလည်းပို့ပြီးတော့မှတက်တာဝနိုင်တယ်တနည်းအားဖြင့်အဖျားကပျောက်သွားပြီဆိုရင်တော့ဖျားကျင်တယ်လို့ဖြစ်တာတွေတခြားအဖျားနဲ့တွဲတဲ့လက္ခဏာတွေကပျောက်သွားမှာပေါ့နော်အဲ့လိုမျိုးရှိမယ်နော်နောက်ပြီးတော့အဖျားရှိတဲ့လူနာလူပဲလေနော်ကိုလက်ကပ်ခဲ့တယ်ဆိုတော့အဖျားနဲ့တွဲတာများတာဖြစ်တဲ့တဲ့ကြောင့်ရေကိုများများလေးတောက်ပြီးပို့လို့မယ်ရေဘလို့တောက်မလဲဆိုတော့ကျွန်တော်အစမေမှာဆွေးနွေးပြီးတောက်မယ်နော်အဲ့ဒီအတိုင်းပဲရေကိုများများလေးအရေတက်ကိုများများလေးတောက်ပြီးပို့လို့မယ်နောက်ပြီးတော့မှဟိုအဟာရရှိဖို့အတွက်ကဘာတွေတောက်လို့ရလဲဆိုတော့စွပြုတ်ရေတွေပေါ့နော်အသားကစွပြုတ်ရေတွေနော်ဒါကြီးတောက်လို့ရနောက်ပြီးတော့မှကိုကအဖျားတွေပါကြီးရှိတယ်ဆိုရင်လည်းကျွန်တော်အစမိုင်းမှာမဆွေးနေတေချာတော့မှအဲ့ဒီခါမှပြောလိုက်ပြီးတော့မသိဘူးနော်ဒီတတ်ထုတ်တက်တွေပါတဲ့ဟာပေါ့အဖျားရှိတယ်ဆိုရင်တော့အဖျားတာတော့ကတ်ခဲတာတော့ဆိုရင်တော့ဟိုကျွန်တော်ကတတ်ထုတ်တက်လေးပေါ့မစားတက်လေးမနဲ့ဆုံးရှုံးတာမျိုးရှိချင်ချွေးအများကြီးထွက်တယ်ဆိုရင်နော်ဒါမျိုးဆိုရင်တော့ဒီစားဒီပေါ့တန်စားတက်ပါတဲ့ဟာဆိုဒီယမ်ပါတဲ့အရည်လေးတွေပေါ့ electrolytes လို့ခေါ်တယ်ဆိုဒီယမ်နဲ့ potassium နဲ့ chloride တွေပေါ့နော်ဒါမျိုးတက်လေးတွေပါတဲ့ဟိုအရည်လေးတောက်ပြီးလေးကောင်းတယ်ပေါ့နော်လန်လန်ဆန်ဆန်ဖြစ်တာပေါ့နော်တချို့ဆိုရင်ဒါ sport drinks လို့လည်းခေါ်တယ်တချို့ sport drinks ဆိုရင်စားတက်လေးတွေပါတယ်အားစားတွေလုပ်ပြီးတော့ချွေးလို့အများကြီးထွက်တယ်ဆိုရင်လန်လန်ဆန်ဆန်ဖြစ်တော့ကျွန်တော်ကတောက်လိုက်တဲ့အခါလေးဒါမျိုးတွေတောက်လို့ရတယ်နော်နော်ဒါမျိုးတွေဆိုရင်ကျွန်တော်ကဟိုဖြားပြီးဖြားတာတော့ကိုလက်ကတ်ခဲပေါ့နော်ဖြားနေတဲ့အချိန်ပေါ့နော်ကျွန်တော်ကတောက်လို့ရတဲ့အားမျိုးရှိတယ်နော်နောက်တစ်ခါကိုလက်ကတ်ခဲတဲ့အချိန်မှာကျတော့နာကျင်မှုကိုကတ်တတ်တာဆိုရင်ကျွန်တော်တို့ကဟိုရေကျက်သွင်းနေအရင်နဲ့တော့ကျွန်တော်ချိုးပြလို့ရစုံတဲ့ဆိုတော့ရေခန့်နည်းလေးချိုးပြလိုက်တယ်ဆိုတော့ကြိုက်တာခဲတာတွေကတက်တာပါချက်သားတွေပဲအားနည်းနည်းဒီပေါ့ပျော့ပြောင်းသွားမယ်ပေါ့နော် relax ဖြစ်သွားမယ်ဒါပေမဲ့လည်းအဖျားနဲ့တွဲရှိနေတာဖြစ်တာများတာဖြစ်တဲ့တဲ့ကြောင့်တကယ်လို့အဖျားမှရှိတယ်ဆိုရင်တော့နော်ရေမချိုးနဲ့တော့ရေပတ်ပတ်တစ်ခါပဲတိုက်ပြီးလိုက်အဲ့ဒါတစ်ခါလေးတိုက်ပြီးလိုက်ရေပတ်တိုက်ပြီးတော့အကောင်းဆုံးပဲနော်နောက်ပြီးတော့မှခနာကိုနာချင်းနဲ့ကတ်ခဲတဲ့နာချင်းကတ်ခဲတဲ့နေရာလေးကိုတော့တက်တောင်းနှိမ့်နေပြီးလို့တော့ရတာပါနော်နောက်ပြီးတော့ကျွန်တော်တို့ကလိန်စေးတွေလိန်လို့ရတယ်။တောက်စေးတဲ့ဆိုင်လိန်စေးရတော့ဘေးဥပက္ခပုံနေတာပေါ့။နော်အဲ့မှာဆိုရင်တော့အကတ်ခဲပြောက်စေးလိန်စေးလေးတွေရလဲဟိုဈေးကွက်ထဲမှာအများကြီးပဲလေ။နော်ဒါမျိုးလေးဆိုကျွန်တော်ကစေးဆိုင်တွေမှာတောင်းပေးပြီးတော့မှဟိုကြိုက်တက်ခဲတဲ့နေရာလေးနည်းနည်းလေးလိန်ပြီးတယ်ဆိုရင်တော့တက်တောင်းတက်တာလေးတော့ပို့ဖြစ်မှာပေါ့။နော်နားလာလေးတက်တာလည်းဖြစ်မယ်။နော်ဟိုဆိုခါးတွေပါနားလဲဆိုရင်ခါးမှာကျွန်တော်တို့ကကတ်ခဲပြောက်စေးလိန်စေးလိန်ပြီးတယ်ဆိုခါးနားလေးတက်တာလို့ဖြစ်မှာ။ဟုတ်ပြီတောက်စေးပေါ့။နော်ခုနကကျွန်တော်တို့လုပ်တဲ့ဟာလေးကျွန်တော်တို့ဟိုကျွန်တော်တို့ဆွေးနွေးခဲ့တဲ့ဟာလေးတွေเนาะအင်းလေးကုထုံလေးတွေကိုလုပ်ပြီးတဲ့အချိန်မှာကိုကတိတ်တယ်မတက်တာတို့လိုမျိုးဖြစ်တယ်เนาะအတိုင်းတားလည်းနည်းနည်းလေးပြင်းတို့လိုမျိုးဖြစ်တယ်ဆိုရင်တောက်ဆိတ်တဲ့တောက်ချင်တယ်ဆိုရင်တော့တောက်လို့ရတဲ့ဆေးတွေကကျွန်တော်အစပိုင်းမှာဆွေးနွေးတို့လိုမျိုးအကတ်ခဲပြောက်ဆေးရိုးရိုးလေးရနေစတောက်လို့ရတာပါရာစီတမောပေါ့ဒါဆိုရင်တော့ဆရာမလက်မှတ်မှာပါပဲလဲဝယ်လို့ရတဲ့ဆေးတွေပါပဲเนาะဒီဆေးတွေကိုတောက်တင်တယ်เนาะဘေးဥပက္ခလည်းမရှိတဲ့လောက်ပဲเนาะတခုပဲရှိတာကြတော့ဟိုပါပေါ့အသေးရောကရှိတဲ့လူတွေဆိုရင်တော့မတောက်တင်ပါပါရာစီတမောเนาะနော်ပါရာစီတမောနဲ့မရဘူးဆိုရင်တော့တခြားအကတ်ခဲပြောက်ဆေးတွေကကြတော့ဟိုစတီရိုက်မှာပါတဲ့အကတ်ခဲပြောက်ဆေးတွေပေါ့နော် non-steroidal anti-inflammatory drugs လို့ခေါ်တယ် NSAID လို့လည်းအထူးခေါ်ခေါ်လာပါနော်ဒါတွေကကြတော့ ibuprofen တို့ diclofenac တို့ aspirin တို့ naproxen တို့ဒါပေမဲ့ဒီနေရာတွေကနည်းနည်းလေးတော့ပြင်းတယ်ပြင်းတဲ့အတွက်ကြောင့်ဟိုအရင်တော့ကမတောက်ဘူးသိဘူးဆိုတော့တိတ်တော့မတောက်စေချင်ဘူးဒါမှမဟုတ်ဆရာမနဲ့တိုင်ပြီးမှတောက်တင်တယ်ဒါအရင်တော့ကဆရာမနဲ့ညွှန်ကြားဘူးလေကိုလည်းတောက်လေးတောက်ထားရှိတယ်ဆိုရင်တော့ဒီဆေးတွေကလည်းရှိတယ်ဆိုရင်တောက်လို့ရတယ်နောက်တနေ့ကို3ချိန်4ချိန်တောက်လို့ရတယ်နော်တကယ်လို့အဆိုင်အိမ်ရောင်ယောဂါရှိတယ်ဆိုရင်တော့အကတ်ခဲပြောက်စေးတောက်တဲ့အချိန်မှာပေါ့နော်ဟိုအကတ်ဟိုပေါ့ဒီအဆိုင်ယောဂါကိုဟိုကာကွယ်တဲ့စိတ်နဲ့တွေ့တောင်းမှာပေါ့နောက်ဥပမာဆိုရင် antacids တို့ pantoprazole ပေါ့ pantoprazole ဆိုတာဒီအဆိုင်အိမ်တွေကထက်တဲ့ acid ကိုပိတ်ပေးတာဆိုတော့တဘောကအဆိုင်အိမ်စေးနဲ့တွေ့တောက်ဖို့လိုမှာပေါ့ဒီလိုမျိုးအကတ်ခဲပြောက်စေးပြင်းပြင်းနဲ့တောက်တယ်ဆိုရင်နော်ဒါပြီးတော့အကတ်ခဲပြောက်စေးကခဏခဏတောက်လို့တော့မကောင်းဘူးအကတ်ခဲပြောက်စေးတွေကရေရှည်တောက်တယ်ဆိုရင်အစာရင်ရောင်ခြင်းဆိုတဲ့ဘေးထွက်ဆိုးကျိုးကိုဖြစ်စေနိုင်တယ်နော်ဟိုပြန်ပြီးတော့ဟိုခြုံငုံပြောမယ်ဆိုရင်ဒီအကတ်ခဲပြောက်စေးနဲ့ခြုံငုံပြောမယ်ဆိုရင်တော့အစာရင်သုံးမဟုတ်ပါဘောနော်ကြောက်ကတ်ယောဂကြောက်ကတ်ယောဂဆိုကျွန်တော်မဆွေးနွေးပြလိုက်ဘူးတချို့အကတ်ခဲပြောက်စေးတွေကကြောက်ကတ်ယောဂကိုလည်းကြောက်ကတ်ကိုလည်းထိခိုက်နိုင်တယ်ဘေးထွက်ဆိုးကျိုးနေတယ်နော်အဲ့ဒါကြောင့်ကျွန်တော်ခြုံငုံကပြောမယ်ဆိုရင်အစာရင်သုံးမဟုတ်ကြောက်ကတ်ယောဂရှိတဲ့လူနာတွေကကြတော့နော်ကိုယ့်ကိုအကတ်ခဲပြောက်စေးမတောက်တဲ့အထူးမြတ်တစ်ခါမှလည်းမတောက်ဘူးဆိုရင်ပေါ့နော်အရင်ဆရာဝန်နဲ့တာမင်ပြီးတော့မှအနည်းဆုံးပေါ့နော်တယ်လီဖုန်းနဲ့ဆရာဝန်နဲ့ဆွေးနွေးပြီးပါမကျွန်တော်ခွန်ရှင်းရောက်ကြမှာကောင်စံတော့ဖုန်းဆက်ပြီးတော့မှဆရာဝန်နဲ့တာမင်ဆွေးနွေးတယ်လို့ပြောပေါ့နော်ဆွေးနွေးပြီးတော့မှအကတ်ခဲပြောက်စေးကိုဆရာဝန်ညွှန်ကြားတဲ့အတိုင်းတောက်တင်တယ်နော်နော်ဒါတော့အရှိမလဲကျွန်တော်ပြောခဲ့တဲ့အတိုင်းပဲနော်ပါရာစီတမောအကြောင်းအသေးကိုထိခိုက်နိုင်တဲ့အတွက်ကြောင့်ခလေးအသက်12ပတ်အောက်တနည်းအားဖြင့်3လအောက်ခလေးတွေအားကြောင့်ပါရာစီတမောကိုမတောက်တော့တင်ဘူးနော်
ဒါတော့ကျွန်တော်ဒီ module 4.4 ပေါ့เนาะဒီ covid 19ကာလမှာဖြားနာနေမကောင်ဖြစ်တဲ့အချိန်ကြာရင်ပေါ့เนาะလူနာတွေနည်းနည်းပေါ့เนาะအရေးပေါ့ပေါ့เนาะ in vain ပေါ့เนาะအခုထုံးနေတယ်ဘယ်လိုမျိုးတက်တောင့်တက်တာဟိုပြုတ်လုံနိုင်တယ်ဆိုတော့ကျွန်တော်ဆွေးနွေးတင်ပြခြင်းဖြစ်ပါတယ်เนาะအားလုံးပဲကျန်းမာသူခါနဲ့ပြည့်စုံကြပါစေ